Hello အားလုံးပဲမင်္ဂလာပါကျမတို့ကတော့ဒီနက်မွန်ကြီးရေတကုံကနေအပြန်မှဒီပေါင်းလောင်းရှန်ဂရီလာကိုဝင်တာဆိုတော့ညနေ9:00နာရီဝန်းကျင်လောက်ရှိပြီပေါ့နော်ပထမနေ့တည်းကဒီပေါင်းလောင်းရှန်ဂရီလာကိုဦးတည်ပြီးတော့လာတယ်ဆိုပေမဲ့တိမ်ပင်လည်းမရှိတာနဲ့ကျမတို့ပင်လောင်းဘက်ကိုသွားလည်လိုက်တာပေါ့နော်ပင်လောင်းဘက်မှာတနေ့လဲပြီးတော့နောက်နေ့ပြန်ကူးလာတာပေါ့ကားသမားအကူကလည်းအရန်ကိုစိတ်ရှိတယ်ကျမတို့ကရန်ကုန်ကနေ expert နဲ့တက်တယ်နေပြီးတော့မှကားငှားလိုက်တယ်ကားဆင်းလုံးငှားလိုက်တယ်ပေါ့နော်လူလေးယောက်ဆိုတော့ပြီးတော့ရှန်ဂရီလာကိုလာတယ်တိမ်ပင်လည်းမတွေ့တဲ့အတွက်ပေါင်းလောင်းကိုကူးတယ်ပြီးတော့နောက်နေ့ပေါင်းလောင်းကိုပြန်လာတယ်ပေါ့နတ်မွန်ကြီးတွေပါကျမတို့ဝင်လဲလိုက်တယ်နောက်ညနေကျတော့ကျမတို့နေပြီးတော့ပြန်ပြီးတော့ညကားနဲ့အဓိကတော့ဆက်သွားလိုက်တာပေါ့တကယ်လို့မိတ်ဆွေတို့ကလည်းလာမယ်ဆိုရင်ပေါင်းလောင်းရှန်ဂရီလာမှာတိမ်မတွေးခဲ့ဘူးဆိုလို့ရှင်လေရာသီဥတုကတာယာပြီးတော့အရန်လှပါတယ်မြို့လေးကလည်းအရန်ကိုအေးချမ်းတယ်ဒါပေမဲ့ဒီမှာမတဲဘူးဟိုမြို့ထဲမှာတော့တဲမယ်ဆိုလဲဟိုတယ်အရန်ကောင်းကောင်းကြီးတွေတော့ရှိမှာမဟုတ်ပါဘူးဒါလေးကတော့ကြိုပြောပြထားတာပါအရန်ကိုအေးချမ်းတဲ့နေမြို့လေးဖြစ်တဲ့အတွက်ဒီစားရတာကအစပေါ့နော်တချို့အရန် heavy တွေမြုံလင့်နေမှာဆိုလို့ပေါ့နော်ဒီလုံးဝသဘာဝဆန်ပါတယ်နောက်ပြီးတော့ coffee လည်းအရန်ကောင်းပါတယ်ကဲအခုကျမတို့တောင်ပေါ်ကနေပြန်ဆင်းလာတဲ့အချိန်ကည7:00နာရီရှိပါပြီထမင်းစားပါမယ်ရှင်ခင်မပိုင်းနဲ့စားဟုတ်ဝတ်သားနဲ့ခင်မခရီးတဲ့တစ်ချောင်းတော့မှာပဲစားတာဝတ်သားပဲစားတာဘာကောအဲ့လိုနှုတ်သီးရနေအမီးတီစီးဆွဲစားတာတဆိုင်ကိုတစ်မျိုးနဲ့စားဟာ3ရက်4ရက်လေကျမတို့ဖွဲ့ထမင်းစားပြီးသွားတော့ကျမတို့ည9:00နာရီကနဲ့ရန်ကုန်ပြန်ဆင်းနေပေါ့နော်ကဲဒီခီးစဉ်လေးကိုတော့ရအောင်သွားပါလာမယ့်ဆောင်းတွင်းမှာအားလုံးပဲဆင်ပြေကြပါစေ